ဟာဝတ်ဆောက်ပါဒီ welcome to richside inside မြန်မာအောင်မေသူစူးစီးရဲ့ richside inside မြန်မာကျူစွာပါတဲ့ bitcoin ethereum dogecoin အကြောင်းပြောမယ်ဘာတူဘာကြောင့်များထိုးတက်သွားတယ်နောက်ဘာဆက်ဖြစ်ဖို့ရှိတယ် bitcoin နဲ့ dogecoin ရဲ့ပြီးတော့ဘယ် company က bitcoin dogecoin ကိုစာမီလက်ခံနေပြီလဲဆိုတာပြောမှာဖြစ်တယ် okay bitcoin ကတော့ 49,000 အများစုတက်သွားပါတယ်တောက်ကြနေမှာဩဂတ်လ20ရက်နေ့မှာတော့4,030မှာတက်သွားတယ်အဲ့တော့ဘလို့မျိုးဖြစ်နေပြီအခု bitcoin ဈေးလှုပ်ရှားနေပြီเนาะ bitcoin ကနိုဝင်ဘာ5ရက်မှာဆိုရင်တိတ်မကြလို့4,000မှာရှိနေပါတယ်ပြီးတော့နိုဝင်ဘာတလမှာကြည့်တတ်မှာဆိုရင် 2,900 3,000 အောက်မြောက်နေပြီးတော့တဖြည်း bitcoin တောက်လျှောက်တက်လာတယ် bitcoin နေလားဆိုတော့မဟုတ်ပါဘူး bitcoin မှာ ethereum အဲ့လိုပါပဲ bitcoin နဲ့နိုဝင်ဘာ5ရက်ကဒါ3,000အောက်ကျရဲအခု3,000ကျော်ပါပြီတော့3,000ကျော်ပါပြီပြီးတော့နိုဝင်ဘာတလဆိုရင် ethereum ဘယ်လောက်ရှိလဲ$1,986 ရှိနေပါတယ်အဲ့ဒီဈေးနှုန်းနဲ့ဝယ်ထားတဲ့လူရှိအောက်မှာ company ပေးတာပါတော့ပြီးတော့ dogecoin dogecoin ကြီးစားတယ်ကြည့်လိုက် nugget 24နာရီပါဆို 4% တက်သွားတယ်တပတ်မှာဆိုရင် 23.67% တက်သွားပါတယ် dogecoin မှာဒီ cryptocurrency ကို coin base မှာ trade လုပ်ရပါလေ link တွေကို description မှာပေးထားတယ်အဲ့ဒီ link တွေကလေးလုပ်ပဲ trade လုပ်မှာဆိုရင် free cryptocurrency ရမှာဖြစ်တယ်အာ okay အဲ့တော့ဒီပလိတတရပြောတာညလာတဲ့ Bitcoin က 42,000 ကျော်သွားတဲ့ကြောင့်ဆရာပြောသူဝယ်ထားလိုက်ပြီး Congratulations ပါအဲ့လိုပြောပြီးတော့ဝယ်ထားဘာမှမသိမကြောက် 48,000 ဖြစ်သွားအဲ့တော့သူအမြင်ကတပတ်နှစ်ပတ်မရှိတော့ဒါ Nugget နှစ်ပတ်မရှိတော့နှစ်ပတ်တွင်းမှာပဲ 16% မြင့်သွား 16% 49,000 တင်ပြီး 42,000 နဲ့စားတဲ့16,000 ကျော်လုံးကျော်ကျော်မြင့်သွားအဲ့တော့ $1,000 investment လုပ်ထားမှာဆို160မြင့်တယ် $1,000 investment လုပ်ထားမှာဆို1,600မြင့်နှစ်ပတ်တွင်းနဲ့တူမြတ်သွားပါ Congratulations မှာ1 star PD ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒါအချင်းကိုအကျိုးစီးဆိုတာနဲ့เนาะတမှုမရှိတဲ့အရာတွေရုပ်ရှင်မှာမကြည့်ဘူးမကြည့်ဘဲနဲ့ဆရာဗီဒီယိုကြည့်ပြီးတော့ဒါ profit ရတဲ့အတွက်ကြောင့် Congratulations ပါ။เนาะအခု Bitcoin လို့ second largest US mortgage lender ကလည်း Bitcoin ကိုလက်ခံနေပြီရဲ့เนาะ US မှာဒါလုံးချပေးတာအင်ဒီမှာဝယ်မှာဆိုရင်အကျိုးရပါချပေးတယ်။ချပေးလို့ဆိုအဲ့ဒီ Bitcoin အနေနဲ့Bitcoin ကပြန်ပြီးပေးလို့ရတယ်ပေးလို့ရပြီဆိုတော့ဒါတပိလူတွေတော်တော်များကုမ္ပဏီတော်များများလက်ခံလာပြီဆိုရင်ဒါ Bitcoin ကဈေးကပိုပြီးတက်ဖို့ရှိတယ်เนาะ United Wholesale Mortgage ပဲကုမ္ပဏီရဲ့ဆို United Wholesale Mortgage ပါတဲ့အာ home loan နဲ့ပတ်သက်ပြီးတော့ Bitcoin အနေနဲ့လက်ခံပါမယ်ဒါပထမဆုံး US ရဲ့ Real Estate အင်ချမ်းမြေဈေးကွက်မှာဒါအရင်ထူးခြားဖြစ်တာနောက်ပိုင်းကျရင်အင်ချမ်းမြေတွေဆိုရင် Bitcoin နဲ့မှာဝယ်လို့ရရတယ်ရအောင်နော်နောက်ပိုင်းကျရအောင်နောက်ပိုင်းကျရင်ဗီဒီယိုပို့ဆောင်မယ်ဘယ်ဟာလေးကဘယ်လိုမလုပ်ရအဲ့ဒါဆိုအဲ့ရော US ရဲ့အင်ချမ်းမီဈေးကွက်လို့ဆိုတခြားနိုင်ငံတို့ရဲ့ investment လုပ်ရအောင်နော်စဉ်းစားကြည့်ရ Bitcoin ကလက်ခံရမယ်ဆိုရင်မြန်မာပြည်ကလူတွေလည်းဝယ်ထောက်ရပြီမြန်မာပြည်ရဲ့အခုငွေကြေးတွေပါမတိမငင်ဖြစ်နေဆိုရင် Bitcoin နဲ့ပြောင်းထားတဲ့ပြောင်းထားပြီးတော့တခြားနိုင်ငံမှာဝယ်ထားတဲ့ Bitcoin ဝယ်ထားတဲ့ဝယ်ထားတဲ့ဈေးကရပါတယ်အဲ့ရော cryptocurrency တင်တဲ့မရှိတာပါလေ cryptocurrency တင်တာမှာ bitcoin ဘယ်လိုဝယ်ရမလဲဆိုပြောတာတက်ချင် link in description ကိုမှမပေးထားပါဗျအဲ့တော့ the company is hoping to start accept the bitcoin q3 ဆိုတော့ဒါတိတ်မကြုံတော့เนาะတိတ်မလို့ September October စပြီးတော့လက်ခံတော့မယ်အဲ့တော့တခြား cryptocurrency ရဲ့ပါဖို့ရှိတယ်အာဘယ် cryptocurrency ဖြစ်မှန်းမသိเนาะပြီးတော့နောက်တစ်ခုက hata တဘောမျိုးဖြစ်တယ်ပြီးတော့လဲဆွေးတဲ့အစိုးရတဲ့အမားကြီးအကြီးမားဆုံးအမားကြီးဖြစ်တယ်သူဆွေးတဲ့အစိုးရကသူကအရင်က drug deal တာနော်ဘိန်းတွေပါရောင်းရလို့ဖမ်းထားတယ်ဖမ်းထားပြီးတော့အဲ့ဘိန်းတွေရောင်းရရပတ်စံကဘယ်လောက်ရှိရလဲ33 bitcoin ရှိ bitcoin 33 36 bitcoin အမှန်ပြောရမယ်36ဝယ်ထားတယ်36 bitcoin 36 bitcoin ကိုအဲ့ရောတန်ဖိုးကဘယ်လောက်ရှိတသိန်းမရှိသူဝယ်သူဖမ်းထားအချိန်ကလုံက2နှစ် 2008 တိတ်တင်းဆိုတာတသိန်းမရှိတသိန်းဆိုတော့ bitcoin ဈေးကအရင်တက်သွားတက်သွားပြီဆိုတော့သူက prosecutor of the case သူကပြော free of value of the crime to make their initial case သူက prosecutor အမှားကြီးလောက်ပါဘာလဲဆိုတော့သူကအဲ့ bitcoin ကိုဒီဘိန်းရောက်တဲ့သူကเนาะ bitcoin အနေနဲ့တသိန်းပို့ရတာလေအဲ့တသိန်းကိုအစိုးရအနေနဲ့တိန်းတယ်မပြောတသိန်းကိုပြောတာเนาะ bitcoin 36ခုကိုတိန်းမှာမပြောတော့မပြောတဲ့လူကြောင့်အဲ့ bitcoin 36ခုကိုဘယ်သူရသွားလဲဆိုရင်အဲ့Sweden prison ရပါတယ်ထောင်ချရပါအဲထောင်ကိုပတ်ဆက်ပေးတယ်အစိုးရတွေက private ထောင်နဲ့တူပါတယ် public ထောင်မှာ private ထောင်ဆိုတော့ဒီလူကိုဖမ်းလို့အတွက်အဲအဲထောင်ကို bitcoin 36ခုပေးတာပေးတာပဲအဲ36ကတန်ဖိုးကတသိန်းပဲရှိ
အဲ့တော့ case အနေနဲ့လောက်တာသူကတသိန်းမသိန်းသားမပြောလာတဲ့ကြောင့်အခုဒီ case ဈေးနှုန်းလဲဆိုရင်တသိန်းကဘယ်လောက်ပဲရှိရင် Bitcoin 3ခုပဲရှိ3ခုရှိရတဲ့ကြောင့်အဲ့ဒီ punch စီခံထားတဲ့ဘိန်းရောက်တဲ့တမောင်ကို33ခုပြန်ပေးရ33ခုကဘယ်လောက်တန်လဲဆို 1.5 million တန် 1.5 million အဲ့တော့ပြောရမယ်ဆိုရင်ဒီ drug dealer ကိုသူဖမ်းတာကအစိုးရကအမှားကြီးမှားသွားတယ်သူ case ဆုပ်တဲ့ခါမှာတသိန်းမဟုတ်ပါနဲ့ Bitcoin 36ခုကိုတိမ့်ပါတယ်လို့လောက်ပါအဲ့တော့36ခုမဟုတ်ဘူးတသိန်းမသိန်းတာတို့ကြောင့်ကျန်တဲ့ Bitcoin ကဈေးတက်သွားတဲ့ကြောင့်ပြန်ပေးရတော့မယ်အဲ့တော့ drug dealer ကကန်ဆိုးတဲ့ကန်ကောင်းပါလေအဖမ်းခံရဟုတ်တယ်ဖမ်းခံပြီးတော့နှစ်နှစ်တွင်ပါမယ်သူက 1.5 million ရတယ်အဲ့စဉ်းစားကြည့်သူစရကြီးကဘိန်းတွေမှာရောက်လာတသိန်းမိုးပဲရောက်လာအခုကသူကထောင်ထဲထွက်လာပဲအေးစစ်စစ်ပဲဖြစ်ပဲ 1.5 million နဲ့တော့ဖြစ်သွားတယ်အဲ့တော့အစိုးရကဒီလိုအပြစ်ပေးရလားစုချရလားမပြောတတ်တော့ကဲပြီးတော့နောက်တစ်ခုဗာဒိန်ထူးလဲဆို AMC what accept Bitcoin AMC ရုပ်ရှင်ရောက Bitcoin လက်ခံပါပြီးရဲ့ဒီနှစ်ကုန်ကြရလက်ခံတွေ movie ticket ရတယ်ပြီးတော့ AMC ရတယ်ဒါတဖေးပြန်ဟော့လာလို့ရှိရင်အဲ့လိုမျိုးတင်းထွက်လာပြီဆိုတော့ Bitcoin ဆိုရင်သူ့ရဲ့ balance ရှိမှာ Bitcoin တွေများလာတယ်များလာမယ်ဆို Bitcoin စိန်နှုတ်တက်လာများ AMC store share လာ Bitcoin အနေနဲ့တက်ဖို့ရှိရဲ့တော့ဒါ CEO ရဲ့ smart ဖြစ်တယ်ဒါ this is a smart တော့နောက်တစ်ခုရှိတာဆရာအကြံပေးခြင်းဒီ CEO เนาะ Adam Aaron ဒီ video လေးကြည့်နေမှာဆိုရင်စေးကြောင့်နဲ့ပတ်သက်တဲ့ဟာကိုတစ်ခုလောက်ပါเนาะနောက်ပိုင်းကျစေးကြောင့်ကတရားဝင်ဖြစ်လာတော့မယ်တရားဝင်ဖြစ်လာတော့မယ်ဆို AMC မှာအာ lobby မှာဖြစ်မှာဖြစ်စေးကြောင့်ပါရောင်းခွင့်ရမယ်ဆိုရင်ဒါ AMC ကဆက်ပြီးတော့တက်ဖို့ရှိရယ်เนาะတက်ဖို့ရှိရယ် entertainment အနေနဲ့သဘောဖြစ်တာရုပ်ရှင်ဝင်မကောက်ဘူးစေးကြောင့်မှာရှူရနေရလေဖွင့်လာတယ်ဖွင့်လာလက်မဆိုရင်ဒါAMC ကနလန့်ပြတ်ထူနာမှာဖြစ်တယ်เนาะဒါ suggestion ပေးရပါအဲ့တော့ AMC က Bitcoin ဆက်ပြီးလက်ခံနေပြီလက်ခံနေပြီဆိုတော့အဲ့တော့တခြားလူတွေ Dogecoin ကဈေးတက်သွားဘာကြောင့်ဈေးတက်သွားဆိုတော့ Elon Musk ရဲ့ Mark Cuban နဲ့သဘောတူတယ်နော်သဘောတူ Mark Cuban ကလည်းသူကဘာပြောလဲဆိုရင် Dogecoin ကလည်း Media Exchange အတွက်အကောင်းဆုံးပါ Media Exchange ဆိုပါတယ်တယောက်တယောက် PC ဝယ်ရောင်းလုပ်ရဆိုရင်ဥပမာဆိုပတ်စံပေးတယ်ပတ်စံ PC ပြီးရတယ်အခုပတ်စံနေရာမှာ Dogecoin ပေးမယ် Dogecoin အနေနဲ့ဒါအဲ့လိုပေးဖို့အတွက်အကောင်းဆုံးပါလေ cryptocurrency ကမာကူမပြောတာ Elon Musk ရဲ့သဘောတူတဲ့ကြောင့် Dogecoin ကပြား20ရာနေပြီးတော့ပြား30ကျော်တက်သွားခုံတက်သွားပါเนาะအဲ့တော့ကြီးကြတာမာကူဘန်က Dogecoin ဘယ်လောက်များပိုင်နေเนาะဘယ်လောက်ပိုးများသူဝယ်ထားတာကြီးကြတာမာကူဘန်ကပြောတယ်ဘယ်လောက်ပိုင်လဲဆိုတော့ तू က494 494ဒေါ်လာပိုင်ပါလေ Dogecoin เนาะ a personally of dogecoin 494 तू อ่ะပြောကြည့်တော့ဟို तू ပိုင်အောင်နည်းနည်းလေးပဲဒါ तू က dogecoin ထောက်ခံတယ်အဲ့တော့တချို့လူတွေပြောတာအေး dogecoin ဒီတော့ထောက်ခံနေမှာကြောင့်ပတ်စံများမထည့်တာလေเนาะ billion နဲ့အနေနဲ့900အောင်ပဲရှိရဲဆိုတော့ဒါတော်တော်လေးနည်းတယ်ပြောရမဆိုရင်ဆရာတို့ playtest ကိုဆိုတော့ဘာကသူ့ထပ်ပို့ပြီးတော့အများကြီးပိုင်เนาะအဲ့တော့ तू က okay မှန်တယ်ပိုင်အောင်နည်းရမှန်တယ်ဒါပေမဲ့ तू ကသူ့မြင်တဲ့အတိုင်း तू opinion ပြောပြတာပါတဲ့ opinion ပြောပြIs a media that can be used for acquisition goods and services. เนาะ ဘာပြောဆို media exchange နေကောင်းတယ်။ तू က Dogecoin အမြန်နဲ့မြန်နဲ့ media exchange နေလုပ်ရတယ်။ပြီးတော့လူတွေက popular ရဖြစ် Dogecoin လူတွေတော်တော်များတည်နေကြတယ်။တည်နေကြပြီဆိုတော့အဲကြောင့် Dogecoin ကtransaction လုပ်မှဆိုအရောင်းဝယ်လုပ်မှဆိုရင်အကောင်းဆုံးပါ Bitcoin ဆိုရင်ကြာတယ်။เนาะပြီးတော့ fee တွေပေးရတယ်။เนาะအကြာရှိတယ်။အဲ့ဒါ तू ပြောထား तू ဘီနန်နဲ့က तू ဘယ်လိုမျိုးဘီနန်နဲ့ဖြစ်လာဆိုသူ့ရဲ့ company ရော online video company ရောလေ Yahoo ကနေ99နံပါတ် 5.7 ဘီနန် तू ရောင်းတယ်เนาะ तू ရောင်းတယ် 5.7 ဘီနန်အဲ့ဒါအဲ့လိုနီးနေ तू ချမ်းသာတာပါတဲ့ဟေးအဲ့ရောစ Bitcoin BY Dogecoin တော့အားရှိအခု AMC က Dogecoin Bitcoin ကိုစပြီးနောက်ခံပြီးဆို Dogecoin investor ရတယ် AMC CEO လက်ခံပါလို့တိုက်တွန်းနေပြီအဲ့စဉ်းစားကြည့် AMC ကစပြီးလက်ခံတော့မှဆိုရင်တော့ Bitcoin အနေနဲ့တခုတည်းလက်ဒီမကဘူး Dogecoin ပဲလက်ခံတယ် Dogecoin လက်ခံပြီး AMC ပဲစလက်ခံပြီးဆိုလူလည်းလူလည်းစတုံးလာတော့တုံးလာတော့မှဆိုရင် Dogecoin ပို popular ဖြစ်လာတော့နော် Bitcoin နဲ့ Dogecoin နဲ့တွဲထားမှဆိုရင် AMC အေး AMC ရုပ်ရှင်တွားကြည့်ရမှကြည့်ကြည့်တာအေး Bitcoin အနေနဲ့လက်ခံတယ်နော်ပြီးတော့ Dogecoin နဲ့ပေးလို့ရမှဟာလူကမသိရတဲ့လူကစမေးမှာ Okay Bitcoin ကသိပါတယ် Dogecoin ကပါတယ်ဘာလဲဆိုလူစိတ်ဝင်စားရပြီဆို Dogecoin ဝယ်တော့မယ်ဆို Dogecoin ဈေးနှုန်းတက်ဖို့ရှိအဲ့ရ Dogecoin investor ရဲ့ AMC CEO ဝယ်ပါလို့သူကပြောနေเนาะလက်ခံပေးပါတော့เนาะ payment နေလက်ခံပေးပါပြောနေပြောနောက်တစ်ခုဒီ company က Tesla ကို Dogecoin နဲ့တခြား cryptocurrency နဲ့ဝယ်ရမယ်တဲ့
တော့အဲ့ company ကပါလဲဆို boss dot boss in မှာအဲ့ boss in ကနေ payment option เนาะ pre owned tesla သူက tesla ကားအဟောင်းတွေဝယ်လို့ရတယ်လုပ်လုပ်ပေးမယ်เนาะအဲ့ရော the page company company တွေ free တိုးလာပြီ dosqua အနေနဲ့ဝယ်လို့ရပါတယ်ပြီးတော့နောက်တစ်ခုပါတယ် dosqua community targets walmart in helpful payments push walmart ဆိုတာ usa နိုင်ငံမှာเนาะအကြီးမားဆုံးကုန်စုံဆိုင်အမအဲ့ဒီ warmout သွားလာမှာဆိုရင် PC အများကြီးဝယ်လို့ရတယ်ညဘော်ဒီရဝယ်လို့ရတယ် property ရဝယ်လို့ရတယ်နောက်ပြီးတော့ဘာလို့ဝယ်လဲ echo နဲ့ဝယ်လို့ရတယ် spain နဲ့ဝယ်လို့ရတယ်အများကြီးများဝယ်လို့ရ warmout ဝယ်လို့မရအောင်ဆိုတိတ်ပြီးတော့ရှားတယ်ဝယ်လို့မရ PC ဆိုတော့နော် US မှာတော်တော်လေးတွင်ကျတဲ့ warmout အဲ့တော့ warmout လာ dosqua အနေနဲ့လက်ခံရမှာဆိုရင် payment on အနေနဲ့လက်ခံရမှာစဉ်းစားကြည့်ရအခု onlineBusiness တော်တော်များများလာ Amazon, Apple, Tesla က cryptocurrency စလက်ခံနေပြီ Walmart ကဘာလို့လဲစပြီးကြည်နေပြီ digital currency သူကစလက်ခံပြီဆိုရင်လူတိုင်းလူတိုင်း Dogecoin တုံးတော့မှာဆို popular ဖြစ်တော့မှာဆို trade လုပ်လို့များလာဆိုရင်ဈေးတက်ဝကိန်းပုံများနော်အဲ့ရ community ရနေပြီးတော့ Walmart push လုပ်နေပါတယ်ပြန်နောက်ထပ်ပါကြည့်ကြနောက်ထပ်ဆရာပို့ပြီးတော့ Dogecoin ကြိုက်တဲ့ခုက Italian လို့တီထောင်လိုက်သူက Dogecoin Foundationတို့ advisor နဲ့ပါလာပြီเนาะသူ့ဆီကနေအကြံဉာဏ်တောင်းမယ်သူက billion နဲ့မှာ interview တီထောင်လဲသူပြီးတော့အဲ့ဒါကြောင့် billion နဲ့ဖြစ်သွားတယ်ဖြစ်သွားတော့သူက advisor အနေနဲ့လုပ်မယ်เนาะအဲ့တော့ Dogecoin Foundation ပြန်ပြီးစတယ် World Dogecoin Foundation ကမရှိတာ6နှစ်ကြာနေ6နှစ်ကြာအခုမှပြန်ပြီးစပြန်တီထောင်နေပြီတီထောင်နေပြီးဆိုသူက a link between Dogecoin and Ethereum could be possible เนาะဒီ Dogecoin နဲ့ Ethereum link လုပ်ရပြီးတော့ဖြစ်နေပါတယ်เนาะပြီးတော့ ecosystem ကို support လုပ်ပြီးတော့ပါလဲเนาะအဲ့တော့ဒါတတိယကောက်မှာဒီနေ့ကဤ normal ဆိုင်သူ company ကနေပြီးတော့လူတယောက် foundation လွတ်လာပါတယ်เนาะ dosqua foundation လွတ်လာအဲ့တဖြည်းဖြည်းအများကြီးများထူးခြားနေပြီထူးခြားနေပြီဆိုတော့အဲ့တတင်းအရင်ထူးခြားပါတယ်ကောက်ပါတယ်အဲ့ရ new dosqua foundation foundation ကနေပြီးတော့ headquarter เนาะ headquarter ကိုသူကဘယ်မှာထောင်းမလဲ Liechtenstein ဆိုတဲ့နိုင်ငံမှာထောင်းနေပြီ Liechtenstein နိုင်ငံဆိုတာ cryptocurrency အရင် friendly ဖြစ်ပါတယ်တဲ့we are in talks with Liechtenstein to establish a long term legal entity there เนาะအဲ့ရပြောမှဆို USC မှာသူက service မထောင်းတော့ဘူးအဲ့ headquarter အဲ့ရပြောင်းလာတော့မပြောဆိုသူက friendly ဖြစ်တဲ့အတွက်ကြောင့် USC ကအခုကဥပဒေရနေပြီးတော့အတိအကျမရှိသေးဘူး friendly ဖြစ်တာ non friendly ဖြစ်တာဆိုတာအဲ့ဒါမသိဆိုတော့အခုအဲ့နေရာနိုင်ငံပြောင်းလာမယ်ဒါအဲ့ရ USC ကနိုင်ငံတူစဉ်းစားတော့မယ်အေးcryptocurrency ban လောက်ရမှာဆိုရင် shima industry ရေနော် company တော်တော်များများတွေကဒုက္ခရောက်ရမှာ investment လောက်လာတွေအများရှိဒုက္ခရောက်ရမှာအဲ့တော့ तू ကတော်တော်စဉ်းစားကြံ့နေပြီ cryptocurrency ban လောက်ရမှာ ban မလောက်ရမှာဆရာအနေနဲ့ပြောမှာဆိုရင် ban လောက်ဝင်ခင်ကအရင်ချက်စားနေပါလား regulation ရောက်လုပ်နေမှာ regulation ဘာလို့ तू အခွင့်အရေးလိုချင်အောင်ဝင်လို့ချင်ဒါပေမဲ့အဲ့ risk ရှိနော် तू က real estate ဆိုတာတခုခုက ban လောက်လာမှာဆိုတခုနော်တင်းကျပ်နေမှာဆိုရင်လူတွေသဘောမကျအောင်ဆိုရင် cryptocurrency ကကြောက်ရမှာမလဲဘာ USA နိုင်ငံလူတွေပဲ cryptocurrency အများကြီးဝယ်တာဟုတ်เนาะအဲ့တော့ဒီလိုမျိုးမျက်သွားတဲ့ကြောင့် congratulation ပါမျက်သွားတဲ့ congratulation အဲ့လိုမျိုးဆရာကအလတ်တွေပေးတာသိကျင်ဆိုရင်ဘယ်အချိန်မှာဆရာဝယ်နေနေဘယ်အချိန်မှာရောင်းနေဆိုတာ cryptocurrency သိကျင်ဆိုရင်stock club မှာ join လုပ်ရပါတယ်အခု Palladium Patron မှာ crypto bonus ဆိုအလတ်ကို bonus နဲ့ပေးတာပါအဲ့တော့ကြည့်တဲ့ video YouTube video တွားလာပါ link နေမှာ description လေး click နေလိုက်နေနေမှာဆိုရင် store share membership class ဆိုတွေ့နေအဲ့ဒါကြီး click နေနေမှာဆိုရင်ဒီကိုရောက်ပါပါမယ်ဒီကိုရောက်ပါမယ်ဆိုရင်အမှတွေ့ပြီเนาะ pay link ပြေထုတ် join တော့မှာဆိုရင်အော်ဆရာဘဲအချိန်မှာ cryptocurrency ဝယ်နေနေဆရာဘဲအချိန် price target ဘယ်လောက်ထိရှိရဲဆိုတာပြောထားပါတယ်ပြီးတော့နောက်တစ်ခု video အနေနဲ့ပြောတာ video အနေနဲ့ cryptocurrency ကိုဆရာဘဲအချိန်မှာရောက်မလဲ cryptocurrency အမျိုးမျိုးရဲ့ price target ဘယ်ထိတက်နိုင်လဲเนาะဘယ်အချိန်ကျသွားမှာဆိုရင်ဆက်ပြီးကြာနေတယ်ဆိုတာပြောတာပြီးတော့ cryptocurrency ပတ်သက်တဲ့ဥပဒေဘယ်လိုမရှိနိုင်အကုန်ပြောတော့ပါနဲ့ Palladium join ရမှာဆိုရင် cryptocurrency နဲ့မကောက် store share ရတော့အကုန်လုံးအများကြီးရပါတယ် dividend store share growth store share trading level store share cryptocurrency ရပါเนาะအဲ့တော့တော့ချင်းတော့ဟု congratulation ပါဒီចောင်းသားเนี่ยတော်တော်တော်ပါတယ်အဲ့တော့သူ congratulation လုပ်နေခြင်းအနေနဲ့ဆရာပြောပြတာပါဆိုတော့အမြတ်ကိုအကောင့်၅ခုပေါင်းနိုင်နေတယ်2သိန်းကျော်ပါ US dollar 2သိန်းကျော်ပါเนาะဒီလိုဆိုနှစ်သိန်းကျော်ပါနင်းတာမို့လက်တွေ့ကြပြီ experience အသက်ဆရာရုပ်ဝါရင်မှုကအခက်ရပါတာဒါ तू ကဆရာတင်တဲ့တက်တာ6လလောက်မရှိသေးတော့6လမရှိသေးတဲ့ပြီး stop member club member လည်းဖြစ်တယ်အဲ့ရကိုယ်ရချင်းဖြစ်ရှိပါအဲ့လိုမျိုးစူးစမ်းခြင်းပညာတမှုထားပြီးစူးစမ်းပြီးအောင်မြင်လာတာအရင်ဝမ်းတာပါတယ်နောက်ပိုင်းကျရင်ဆရာယုံကြည်တယ်
ီကျောင်းသားတွေကအများကြီးစူးစမ်းမယ်ပညာတက်မှုထားဆက်ပြီးလေ့လာနေမယ်ဆိုရင်ဆရာတင်တန်းတက်ထားတဲ့အတွက်ကြောင့်မကြမီမီနန်နဲ့ဖြစ်လာလာမယ်နော်မီနန်နဲ့ဖြစ်ရဲဆိုရင်Google ကျူးရှိမှာလုပ်တာဆက်လုပ်ပါဆက်ပြီး investment လို့ investment ကမြန်မြန်မှန်မှန်နဲ့ပုံမှန်လုပ်ပါပုံမှန်လုပ်ပြီးသွားရင်ပညာဆက်လေ့လာမယ်ဆိုရင်မီနန်နဲ့ဖြစ်မယ်ဆိုတာဆရာလုံးဝယုံကြည်ပါတယ်စူးစမ်းတော့အောင်မြင်တယ်ပါတယ်နော်ဒါဆရာဆယ်နှစ်လို့ရှိရ experience ကို share လုပ်ထားတဲ့ကြောင့်ဒီလူကတစ်နှစ်တည်းနဲ့မီနန်နဲ့ဖြစ်ဖို့အတွက်နှိမ့်ဆက်ရပါပြီဒီလိုမျိုးတစ်နှစ်ကိုဒေါ်လာနဲ့ဘဝကြီးကိုပြောင်းလဲစေရင်ဆိုရင်တင်တဲ့တက်လို့ရပါတယ်တင်တဲ့ဒီမှာရှိပါလေ link နေရတယ်ဆိုတော့ YouTube description နဲ့ comment မှာရှိပါလေဒီ WhatsApp ရောက်ပါမယ်ဆိုရင် cryptocurrency တင်တဲ့တက်လို့ရတယ် stock share တင်တဲ့တက်လို့ရတယ် ancient အကျိုးဆောင်တင်တဲ့တက်လို့ရရက်60အတွင်းနဲ့တက်ပြီးတော့အိမ်စပြီးရောင်းရပြီအိမ်တလုံးအိမ်ရောင်းရမယ်ဆိုရင်3ဒိတ်နဲ့အိမ်ဆိုရင်600ရပါ600ရမယ်လားစင် 600ရမယ်ဆိုနည်းတာမို့နော်အဲပြီးတော့ stock share တင်တဲ့တက်လို့ရပါလေ cryptocurrency တင်တဲ့တက်လို့ရပါများတော့အဖြစ်ဒီတင်တဲ့တက်ပြီးတော့ stock club မှာဝင်သားတွေဆိုအောင်မြင်ပုံများပါတယ် link တွေကို description နဲ့ comment မှာရှိပါဒီ link တွေ click နှိပ်တာပါနှိပ်ပြီးသွားရင်ဒီတော့ရောက်လာမှာဖြစ်ပါတယ် so thank you so much for watching I will see you in the next video bye bye ဆရာမင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာတင်တာတဲ့ရည်ရနဲ့တလအတွင်းမှာ9,500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖရာတဆူလို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လေမရောဘဲနဲ့တင်တာလေအခုတော့အဲ့လိုမြတ်လေဆရာရည်စင်ကျေးဇူးပဲဒီညူရောလိုက်လေနိုင်ငံပေါ်လာလို့ရှိရင်ကျွန်မစီဆက်သွယ်လေနော်ဆရာစားချင်တဲ့ဆက်မှာလိုက်ပို့မလို့နော်ဆရာဒီဘိုင်